ဒီဟောင်ကောင်လေဆိပ်မှာလေရင်စင်းတိုင်းဒီလိုတွေဖြစ်နေလို့လေဆိပ်ကြီးပိတ်လိုက်ရတယ်။လူနေအိမ်တိုက်တွေအများကြီးနဲ့တောင်တန်းရှိတဲ့ပင်လယ်ကွေးလေးတစ်ခုမှာတိဆောက်ခဲ့တဲ့ခန်တက်လေဆိပ်ကလေးကဟောင်ကောင်နိုင်ငံရဲ့သမိုင်းဝင်လေဆိပ်လေးတစ်ခုဖြစ်ပါတယ်။လေဆိပ်ကမြို့နယ်နီနီလေးမှာရှိတဲ့အတွက်လေရင်မြန်နေပြန်သွားရင်တိုက်ခန်းတွေတဲကတောင်ကြားရပါတယ်။မျိုးနဲ့နီးတဲ့အပြင်ပင်လယ်တွေတောင်တန်းနေနဲ့ပါနီးတဲ့ဒီလေဆိပ်ကကမ္ဘာပေါ်မှာဆင်းသက်ဖို့အခက်ဆုံးလေဆိပ်တွေထဲကတစ်ခုဖြစ်ပါတယ်။လေဆိပ်ကမပိတ်သိမ်းခင်နှစ်ပေါင်း80ကျော်လက်ပတ်ခဲ့ပါသေးတယ်။မတော်တဆမှု3ခုထက်မနက်ဖြစ်ခဲ့တဲ့ကိုင်းတက်လေဆိပ်ကလေးကချိန်စာတင့်နေတဲ့လူတောင်ဟောင်ကောင်နိုင်ငံသားတွေထင်ခဲ့ကြပါတယ်။တာယာလှတဲ့လေဆိပ်ကလေးဖြစ်ခဲ့ပြီးမတော်တဆမှုတွေခဏတိုင်းဖြစ်လာတဲ့အခါပိတ်သိမ်းခဲ့ရပါတယ်။အကြောင်းအရာကိုပြပြဆက်စုံသိကျင်နေဆိုရင်တော့ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်ရှုပေးဖို့တောင်းဆိုပါရစေရှင်။ကမ္ဘာတဝမ်းကဘုသူတရရစရာအကြောင်းအရာပေါင်းစုံကိုတင်ဆက်ပေးနေတဲ့ Talk Entertainment လေးကို Like and Share လေးလုပ်ထားပေးဖို့တောင်းဆိုပါရစေရှင်။မြို့လေကောင်ကတိုက်တန်းနေကြားမှာရှိခဲ့တဲ့ကင်တက်လေးစိတ်ကဘယ်လေးစိတ်နဲ့မှမတူခဲ့ဘူးလို့ဆိုရမှာဖြစ်ပါတယ်။ကင်တက်လေးစိတ်ကလွန်ခဲ့တဲ့25နှစ်ကတည်းကပိတ်သိမ်းသွားခဲ့ပြီဖြစ်ပါတယ်။လူတွေကကင်တက်လေးစိတ်အကြောင်းပြောကြရင်အမှုရာပြတ်သွားတယ်လို့ဖြစ်နေကြတော့မှာပဲ။ဒီလေးစိတ်မှာဘာတွေဖြစ်ခဲ့တာလဲ။အခုမြင်နေရတဲ့အမျိုးသားကကပတင်ဂျက်စ်ဖြစ်ပါတယ်။သူကကင်တက်မျိုးရဲ့တောင်တနေရာဖြစ်တဲ့ဆမ်ဘော့ကွန်မောင်ကြီးပြင်းလာခဲ့သူဖြစ်ပါတယ်။သူကကလေးဘွားတော့ကခေါမိုးပေါ်တက်ပြီးမှန်ပြောင်းလေးနဲ့ကင်တက်လေးစိတ်ကလင်းရင်နဲ့အတက်အဆင့်လောက်တာကိုကြည့်လို့ရှိပါတယ်။ကင်တက်လေးစိတ်ကလူနေအိမ်တိုက်တွေနဲ့အရန်နေတာကြောင့်လင်းရင်ဖြတ်သွားရင်အင်ဂျင်တန်ရောလင်းရင်အလုံးလိုက်ကြီးရောဟောင်ကောင်ရဲ့တိုက်တွေကြားမှာပြန်သန်းနေတယ်လို့ဖြစ်လို့ရှိပါတယ်။ Jet It ကလေးချောင်းလေးချင်းရဲ့အကယ်ဒမီတစ်ခုရဲ့ဒါရိုက်တာဖြစ်ပါတယ်။သူ့ကိုကြည့်ရတာကင်တက်လေးစိတ်ကိုလွမ်းဆွနေတယ်လို့ဖြစ်နေပါတယ်။ကင်တက်လေးစိတ်ကြီးဖွင့်စဉ်ကာလာတော့ကကမ္ဘာတဝန်းကလေကြောင်းရေမြန်ဝါဒနာရှင်တွေကလေစိတ်မာလာပြီးလေရင်တွေပြန်တက်ဆင်းသက်လောက်ကြတာကိုလာကြည့်ကြပါရီ။ကင်တက်လေးစိတ်ကထူးခြားရတဲ့အကြောင်းရင်းနောက်တစ်ခုကသူ့ရဲ့လေရင်ပြေးလန်းကြောင်ပဲဖြစ်ပါရီ။လေရင်ဆင်းသက်မဲ့ပြေးလန်းကအရန်တိုလွန်းတဲ့အပြင်လေစိတ်ပက်လေးကကြောင်နှံတွေရဲ့မိုးမြော်အဆောက်အဦရေကလေရင်မူးတွေကိုဇောချွေးပြန်စေနိုင်ပါရီ။အခုဗီဒီယိုထဲမှာအဲ့လိုဆင်းသက်ရင်မြင်ရမယ့်မြင်ကွင်းကို Jet It ကစီမူလေတာနဲ့မောင်းနှင်ပြသထားပါရီ။ဘာဖြစ်လို့အဲ့ဒီလိုစဉ်သက်ရခက်တဲ့သဘာဝပတ်ဝန်းကျင်နဲ့လူနေတိုက်တာတွေများတဲ့နေရာမှာခိုင်တဲ့လေရင်ကွင်းကိုစောက်ခဲ့ရတာလေဒီဇလန်ရဲ့အမူလာအစားကဟိုကိုင်းနဲ့အောက်တက်ဆိုတဲ့စီးပွားရေးသမားနှစ်ယောက်ကြောင့်ပဲဖြစ်ပါတယ်ဟိုကိုင်းနဲ့အောက်တက်ကအခုမြင်နေရတဲ့ကောင်လွန်ပင်လယ်အော်နာကမြေဒီကိုဝယ်ပြီးတော့အဆောက်အဦတွေစောက်ခဲ့ပါတယ်ဘလို့အိမ်လေးလဲဆိုတော့ပြောင်းရွှေ့လာကြတဲ့ရွှေပြောင်းလူချမ်းသာတွေနေဖို့စိန်ခံအိမ်လေးဖြစ်ပါတယ်နောက်ပိုင်းဟိုကိုင်းနဲ့အောက်တက်တို့ဒီဝါလီခံသွားတော့အစိုးရကသူတို့မြင်နေတိဆောက်ရေးလုပ်ငန်းတွေအကုန်လုံးကိုသိမ်းယူလိုက်ပါတယ်ဟိုကိုင်းနဲ့အောက်တက်ရဲ့နာမည်ကိုပေါင်းထားတယ်။ကင်တက်လေးစိတ်ဆိုတာကိုလေဒီမြေနေရာမှာပဲတိဆောက်ခဲ့ပြီးတော့1925ခုနှစ်မှာစတင်လဲပတ်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းမှာဂျပန်စစ်တပ်ကလည်းကင်တက်လေးစိတ်မှာဒုတိယလေယာဉ်ပြေးလမ်းတစ်ခုတိဆောက်ထားခဲ့ပြီးမြမဟာမိတ်တို့ရဲ့ဘုံတံကြောင့်ပျက်စီးသွားခဲ့ရပါတယ်။နှစ်ပေါင်းများစွာအကြာ1954ခုနှစ်မှာတော့လေစိတ်ကိုတွေ့ချက်ပြုပြင်မဲ့ Master Plan အသစ်ပေါ်ပေါက်လာခဲ့ပါတယ်။လေယာဉ်ပြေးလမ်းအသစ်တိဆောက်ပြီးတဲ့အခါကင်တက်လေးစိတ်ကဟောင်ကောင်ရဲ့ရှေးဦးနိုင်ငံတကာလေစိတ်ဖြစ်လာခဲ့ပါတယ်။ဟောင်ကောင်နိုင်ငံတကာလေဆိပ်ဆိုပြီးခင်နဲ့ညီအောင်ကင်တက်လေဆိပ်ကိုပြုပြင်ခဲ့ကြပါသည်စုစုပေါင်းဒေါ်လာငွေ6မီလီယံလောက်အထိကုန်ကျခဲ့ပါသည်အဲ့ဒီခေတ်အခါတုန်းကခင်အမီဆုံးလို့ဆိုရမယ့် TV တွေကနေလေရင်ပြန်တန်းချိန်စဉ်သက်ချိန်တွေကိုကြီးညာတဲ့စနစ်တွေပါထည့်သွင်းတိဆောက်ခဲ့ပါသည်အခုမြင်နေရတဲ့ Dell Jetman ဆိုတဲ့လူကလေရင်မြန်တွေကိုတပ်ပုံရိုက်တဲ့တပ်ပုံဆရာဖြစ်ပါသည်သူကကင်တက်လေဆိပ်ရဲ့လေရင်ကွင်းနဲ့လေရင်ပြေးလမ်းတွေကဘယ်လိုရှိခဲ့လဲဆိုတာရှင်းပြနေတာဖြစ်ပါသည်သူကလွန်ခဲ့တဲ့နှစ်ပေါင်း20ကလေးကလေရင်တွေကိုတက်ပုံရိုက်လာခဲ့သူပဲဖြစ်ပါတယ်။ကင်တက်လေးစိမ့်နဲ့ပတ်သက်ပြီးသူရိုက်ကူးခဲ့တဲ့တမိုင်းဝင်တက်ပုံလေးတစ်ပုံကိုသူကအင်ဂျီမှာ print ကြိုက်ပြီးဝတ်ဆင်ထားပါသေးတယ်။တောင်တန်းတွေနောက်ခံထားတဲ့ကောင်လွန်မျိုးရဲ့တိုက်ခန်းတွေကြားမှာလေရင်မြန်ကြီးတစ်စီးကပြန်သန်းနေတဲ့ပုံဖြစ်ပါတယ်။ကောင်လွန်မျိုးကအရန်ကိုနမ်းနေတနည်းအားဖြင့်အနှက်အသက်ကတော်တော်ဆိုးတယ်လို့ Dell ကဆိုပါတယ်။ဘလောက်ထိအနှက်ဆိုးတယ်လဲဆိုရင်လူတယောက်ကမျက်စိအပိတ်ခံရပြီးခေါ်သွားခံရရင်တောင်ဒီလိုအနှံ့သက်ကိုရလိုက်တာနဲ့ဟောင်ကောင်ကိုရောက်နေတဲ့ဆိုပြီးတန်တိနိုင်တဲ့ဆိုပြီးဒဲလ်ကအရှွန်းဖောက်ပါသေးတယ်။ကောင်လမျိုးလေးကကင်တက်လေးစိတ်ကြီးစီကားနေတုန်းကတော့အလွန်ကိုစူညံနေတယ်လို့သူကပြောပြပါဗျ။လေရင်မြန်နေပြန်တန်းတဲ့အခါအင်ဂျင်ဆက်တန်းနေနဲ့စူညံလိရှိပါတယ်။လေရင်နေဆင်းသက်ပြီးဆိုရင်လည်းမြေကြီးရောအဆောက်အဦရောလမ်းပေါ်မှာဆိုင်းဖို့တိုင်နေပါတုံခါသွားလိရှိတယ်လို့ဒဲလ်ကပြောပြပါဗျ။အခုအချိန်မှတော့ကောင်လမျိုးကြီးကအရင်ကထက်ပိုပြီးတော့တိတ်ဆိတ်နေပါတော့တယ်။ကင်တက်လေးစိတ်ကလူနေတိုက်တာအိမ်ဒီနဲ့အရန်နီးတာဖြစ်တဲ့အတွက်လေရင်ပြန်ပေါ်မှာညာဘက်ခုံတွေမှာထိုင်မယ်ဆိုရင်လေရင်ပြန်တက်တာနဲ့ကောင်လုံးမျိုးတွေကတိုက်ထဲမှာလူတွေ TV ကြည့်တာတောင်မြင်နိုင်နေဆိုပြီးပြောကြတာတွေရှိပါတယ်။ဒါပေမဲ့တဟအမှန်မဟုတ်ပါဘူး။ကင်တက်လေးစိတ်နဲ့ပတ်သက်တဲ့မြို့ပြဒဏ္ဍာရီတွေသာဖြစ်ပါတယ်။အစုံရောင်မှာသာအကျွမ်းဘက်ပြေးလန်းကနေ58ဒီဂရီလောက်လွှဲပြီးမောင်းရတာဖြစ်ပါတယ်။လေတိုက်နှုံနေလေအခြေအနေတွေရာသီဥတုအခြေအနေတွေနဲ့ကိုက်ညီအောင်စဉ်းစားပြီးပြည်လမ်းပေါ်ဆင်းသက်ရတာကတကယ်ကိုစိန်ခေါ်မှုများတယ်လို့ချက်ကဆိုပါတယ်
ကိုင်တဲ့ရဲ့နာမည်ကျော်ပြည်လန်းစစ်တုံးပေါ်မှာစစ်တပ်ဖို့ကစစ်တုံးရင်ခုံပုံတန်တောင်ကုန်းကလည်းအရေးပါတဲ့အခန်းကဏ္ဍမှာပါရှိနေပါသည်။လေယာဉ်မှုတွေကကိုင်တဲ့မှာစစ်တပ်ဖို့လုပ်ပြီးတဲ့အခါပေပေါင်း2500လောက်ရောက်ပြီးဆိုရင်တော့မြေပြင်မှာရှိတဲ့ထင်ရှားတဲ့အမှတ်အသားဖြစ်တဲ့ဖြူနေစစ်တုံးရင်ခုံတောင်နှင်းကိုလိုက်ရှာကြရပါသည်။အဖြူအနေစစ်တုံးရင်တောင်ကုန်းလေးကကောင်းလွ
တပင်းမှလည်းပေါင်မနေပဲဟင်းလင်းပြင်လို့ဖြစ်နေတဲ့အတွက်ဖြစ်ပါတယ်ဒီတောင်ကုန်းလေးကကင်တက်လေးစိတ်မှာဆင်းသက်မဲ့လေရင်တွေအတွက်ကြီးမားတဲ့အထောက်အကူမြေပြင်အမှတ်သားတစ်ခုဖြစ်ခဲ့ပါတယ်ရာသီဥတုအရန်ဆိုတဲ့အခါမျိုးမှာအတွေ့အကြုံတွေနဲ့တဲ့လေရင်မှုတွေကင်တက်လေးစိတ်ကိုဆင်းသက်ဖို့အခက်ကြုံကြတဲ့အခါအဲ့ဒီအဖြူအင်းစစ်တူရင်တောင်ကုန်းကမြေပြင်အမှတ်သားအနေနဲ့အကူအညီဖြစ်စေခဲ့ပါတယ်1988ခုနှစ်မှာတော့ CAAC Trident လို့ခေါ်တဲ့လေရင်ကြီးကကိုင်းတက်လေးစိတ်မှာအောင်မြင်စွာမဆင်းနိုင်ခဲ့ပဲပြတ်ကျခဲ့ပါသည်။အဲ့ဒီမတော်တဆမှုအပြင်တရုတ်ပြည်ရဲ့လေကြောင်းလိုင်းတစ်ခုကလည်းလေစိတ်ကပြေးလမ်းပေါ်မှာပြတ်ကျခဲ့ပါသေးတယ်။ဒါပေမဲ့ဒီပြတ်ကျမှုတွေကလေရင်နဲ့လည်းမသက်ဆိုင်ခဲ့သလိုလေစိတ်ကြောင့်လည်းမဟုတ်ခဲ့ပါဘူး။လေရင်မှုတွေရဲ့မကျွမ်းကျင်မှုကြောင့်ဖြစ်ခဲ့တာဖြစ်ပါသည်။ဒီလိုပြတ်ကျမှုတွေအပြင်မြို့နေလူတို့ရဲ့အမနှင်းမြှုပ်မှုတွေကြောင့်ကိုင်းတက်လေးစိတ်ကိုပိတ်သိမ်းမှုဖြစ်လာခဲ့ပါသည်။အရန်စူညာလွန်ပြီးတိုက်ခန်းတွေကိုအနှောက်အယှက်ဖြစ်စေတယ်လို့မြို့နေလူတို့ကတိုင်တန်းခဲ့ကြတာဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့ကင်တက်လေးစိတ်ကကောင်လမျိုးကကြီးထွားလာတဲ့လူဦးရေရင်ကျော်ပိတ်ဆို့မှုတွေနဲ့မကန့်ညီတော့တာကြောင့်လည်းဖြစ်ပါတယ်။ဒီလိုနဲ့ဟောင်ကောင်ရဲ့နိုင်ငံတကာလေးစိတ်အသစ်ကိုကင်တက်ကနေရွှေ့ပြီးနေရာအသစ်မှာပြန်လည်တည်ဆောက်ဖို့ဖြစ်လာခဲ့ပါတယ်။အသစ်ရွေးခဲ့တဲ့နေရာကတော့ Select Court ဆိုတဲ့ကျွန်းလေးဖြစ်ပါတယ်။ကင်တက်လေးစိတ်ရဲ့အရှိတ်ဘက်30ကီလိုမီတာဒါမှမဟုတ်18မိုင်ဝေးတဲ့ကျွန်းနေရာလေးဖြစ်ပါတယ်။ကိုင်းတက်လေးစိတ်ကိုတော့1998ခုနှစ်မှာအပြီးပိတ်သိမ်းခဲ့ပါတယ်။လေးစိတ်ရဲ့တက်တန်းက83နှစ်တာရှိခဲ့ပါတယ်။ဒီလိုနဲ့ပဲလာပါလွန်နဲ့တမိုင်းကိုင်းတက်လေးစိတ်ကြီးကဟောင်ကောင်ရဲ့နိုင်ငံတကာလေးစိတ်ဖြစ်ခဲ့ဘူးတဲ့ဆိုတာမှတ်တမ်းတွေထဲမှာပဲကြန့်ခဲ့ပါတော့တယ်။ကမ္ဘာပေါ်မှာဆင်းသက်ဖို့အနေအများဆုံးလေးစိတ်ဖြစ်ခဲ့တဲ့ကိုင်းတက်လေးစိတ်ကိုဟောင်ကောင်တမိုင်းထဲမှာပဲရှာတွေ့နိုင်မှာဖြစ်ပါတယ်ရှင်။